အမေရိကန်ပြည်ထောင်စုပြည်နယ်50စလုံးမှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်သူတွေရှိနေချိန်မှာပြည်내အတော်များများကအကြောင်းတွေကိုပိတ်ထားပါတယ်။ရုံးလုံငန်းတွေကိုလည်းဝန်ထမ်းတွေကိုအိမ်ကနေအလုပ်လုပ်ဖို့ညွှန်ကြားထားသလိုစီးပွားရေးလုပ်ငန်းအတော်များများကလည်းရာရီရန်နာတာဒါမှမဟုတ်လဲအွန်လိုင်းကနေပဲလုပ်ငန်းလှည့်ပတ်နေကြတာပါ။ဒီလိုအခြေအနေမှာအမေရိကန်မိသားစုတွေဘလို့အချိန်ကိုအသုံးချနေကြပါသလဲ။ AP သတင်းဌာနဆောင်းပါးကိုအခြေခံပြီးတော့မဆူမြမကတင်ပြထားပါတယ်။ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်နှံ့မှုကိုအမေရိကန်ပြည်ထောင်စုမှတားဆီးထိန်းချုပ်နိုင်ဖို့အတွက်လူစုလူဝေးလှုပ်တာရှောင်ပြီးတယောက်နဲ့တယောက်ခတ်ခွာခွာနေကြဖို့တာဝန်ရှိသူတွေကတိုက်တွန်းနေပါတယ်။မြို့တော်တော်များများမှလည်းကျောင်းတွေကိုပိတ်ထားပါတယ်။အစိုးရဝန်ထမ်းတွေဆိုရင်မဖြစ်မနေရုံးတက်ဖို့လိုတဲ့သူတွေကလွဲလို့ခြံနဲ့ဝန်ထမ်းတွေကိုအိမ်ကနေအလုပ်လုပ်ဖို့ညွှန်ကြားထားပါတယ်။တခြားလုပ်ငန်းတွေကလည်းလူတယောက်ကနေတယောက်ပိုးမကူအောင်ကန့်သတ်ဆောင်ရွက်မှုတွေလုပ်နေကြပါတယ်။ဒီလိုအခြေအနေမှာမိသားစုတွေအိမ်ထဲမှာပဲတစ်ချိန်လုံးမနေပဲလှုပ်လှုပ်ရှားရှားရှိအောင်လို့ကြိုးစားနေကြရပါတယ်။ကလေးတွေကိုလက်လှုပ်ရှားနေဖို့ပန်းချံတွေကစားခွင့်တွေစီကိုမိဘတွေကခေါ်သွားနေကြပါတယ်။အပြင်ထွက်တဲ့အခါဒဇိန်တွေနဲ့အနည်းဆုံး6ပေလောက်အကွာမှနေဖို့အားလုံးကိုသတိပေးထားတာကိုလည်းမမေ့ကြပါဘူး။We're trying to break it up. So we ပဲချင်းပါလို့မယ်ဆိုတာခွဲပြီးတော့အစီအစဉ်တွေလုပ်ထားပါတယ်။အိမ်ထဲမှာပဲမနေပဲဒီနေ့ကို၄နာရီလောက်တော့အပြင်ထွက်ဖို့ကြိုးစားနေပါတယ်လို့ကလေး၃ယောက်ဖခင်ကပြောပြနေတာပါ။ But we'll probably go to the park, you know, later this afternoon. I'm sure we'll get our bikes out again. Come down here and ride around for a little bit. ပန်းချံမဲလာကောင်းလာပြင်မှာပါ။ညနေပိုင်းလောက်ကြရင်စပိန်တွေယူလာပြီးဒီမှာလာစီပြင်မယ်ထင်ပါတယ်။ကလေးတွေဒီနေ့လုံးပင်ပန်းထားမှညကျရင်ကောင်းကောင်းအိမ်မှာဆိုတော့သူတို့ကိုအပြင်မှာလှုပ်လှုပ်ရှားရှားလုပ်နိုင်သမျှလှုပ်ထားရမယ်လို့သူကပြောပြပါတယ်။အခုလိုမျိုးကလေးတွေကိုအိမ်ပြင်ထွက်ကစားချိန်တတ်မှတ်ထားသလိုစာတင်ချိန်ကိုလည်းတတ်မှတ်ထားရပါတယ်။ကျောင်းတွေပိတ်ထားတဲ့ဆိုပေမဲ့ online ပေါ်ကတဆင့်တင်ကြားမှုတွေကရပ်နေတာမဟုတ်ပါဘူး။I mean we have this great sunshine that we can be outside and the schools have sent home activities for us. အပြင်မှာရာသီဥကတိတ်တရားနေပြီဆိုတော့အပြင်ထွက်နိုင်ပြီလေ။ကျောင်းတွေကလည်းအိမ်မှာဘာတွေလုပ်လို့ရတယ်ဆိုတဲ့အကြံပြုချက်တွေကိုအီးမေးလ်တွေနဲ့ပို့ပေးနေပါတယ်။ကလေးတွေကိုစာဖတ်နည်း၊သင်ချာတွက်နည်းတွေဘယ်လိုသင်ရမလဲဆိုတာကိုလည်းမိဘတွေကိုပြောပြနေပါတယ်။ကျမတို့အနေနဲ့ဒီတိုင်းမနေပဲလုပ်နိုင်တာလုပ်ဖို့ပဲကြိုးစားနေပါတယ်လို့ကလေးနှစ်ယောက်မိခင်ကပြောပြနေတာပါ။ယောဂပြဿနာကြီးကြောင့်စိတ်ညစ်မနေပဲလှုပ်ရှားရှိတာဆက်လုပ်သွားရမယ်လို့တခြားသူတွေတို့ပဲသူကခံယူထားပါတယ် Everyone right now is frightened about everything. Arlington just had its third. လောလောဆယ်လူတိုင်းကစိုးရင်ထိတ်လန့်နေကြပါတယ်။ကျမတို့နေတဲ့အာလင်တန်မြို့နယ်မှာဆိုရင်လောလောဆယ်ပိုးကူးနေသူ73ယောက်တောင်ရှိပါတယ်။ Virginia ပြည်နယ်ထဲမှာဆိုကျမတို့မြို့နယ်ကအများဆုံးပါ။ဒီလိုအချိန်မှာစိတ်ဓာတ်ကျမနေပဲအပြုသဘောဆောင်တာလုပ်နေဖို့ပဲလိုပါတယ်။ပျော်စရာကောင်းတာလုပ်နေသင့်ပါတယ်လို့အကြံပြုပြောသွားတာပါ။လူတွေကိုတယောက်နဲ့တယောက်ခတ်ခွာခွာနေဖို့ပြောထားချိန်မှာကျမ်းမာရေးအတွက်အိမ်ပြင်ထွက်လေးကျင်ကလောက်တာကိုတော့တားမြစ်မထားပါဘူး။အုပ်စုဖွဲ့ဆုလုပ်တာမျိုးကိုပဲရှောင်သင့်တယ်လို့အကြံပြုထားတာပါ။ Quarantine where you can't leave your the confines of your ပြင်မထွက်ဖဲတီးကြခွဲနေမယ်ဆိုလဲကိုယ်ချန်ထဲမှာပဲလမ်းထွက်လျှောက်လို့ရတာပဲလေ။အိမ်ပြင်ထွက်တစ်ခုခုလုပ်နေဖို့တော့လိုပါတယ်။ Video chatting လုပ်ပြီးတော့အဆက်အသွယ်လုပ်ကြလို့လည်းရတယ်လေ။အခုချိန်မျိုးမှာတယောက်နဲ့တယောက်ဆက်သွယ်မပြတ်ဖို့အရေးကြီးတယ်လို့ထင်ပါတယ်။ဒီလိုမှမလုပ်ရင်တော့လူမှုအတိုက်အဝိုင်းတစ်ခုလုံးပြဿနာရှိပါတယ်လို့အာလင်တန်မြို့နယ်မှာနေတဲ့ဒေသခံကပြောသွားတာပါ။ကိုရိုနာဗိုင်းရပ်စ်ပိုးနဲ့ COVID-19 ရောဂါတို့ကြောင့်အမေရိကန်မိသားစုတွေရဲ့နေ့စဉ်ပုံမှန်နေမှုထိုင်မှုပုံစံတွေပြောင်းနေပေမဲ့ပုံစံအစ်စ်မှာအသားကျအောင်ကြိုးစားနေကြပါတယ်ရှင်။